Future Generation Online Media ကို RPG ရှုနေကြတယ်မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာညချမ်းပါခင်ဗျာဇန်နဝါရီလ28ရက်နေ့ညရဲ့ည8နာရီသတင်းစီစဉ်တွေကိုစတင်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရှမ်းပြည်မြောက်ပိုင်းမှာ MMDA လက်နက်ကင်တောင်းကျမ်းသူအဖွဲ့တွေကလူသစ်စုဆောင်မှုတွေပြုလုပ်နေတာကြောင့်ဒေသခံပြည်သူတွေထွက်ပြေးတိမ်းရှောင်နေရတယ်ဆိုတဲ့သတင်းစကိုင်းမှာကြောက်ချင်းပြိုကျဟာလူသုံးဦးသေဆုံးပြီးလူထုပြင်းထန်ဒဏ်ရာရရှိသွားတဲ့တဲ့ရင်စူရန်သမရကိုယာရုကဖြုတ်ချဖို့အတွက်ပြည်သူလူထုကဆန္ဒပြတောင်းဆိုနေတဲ့တဲ့ရင်ဖိလစ်ပိုင်နိုင်ငံမှာဖျားကျောင်းဘုံပေါက်ပွဲမှုကြောင့်လူဦးရေ20ကျော်သေဆုံးသွားတယ်ဆိုတဲ့တဲ့ရင်ဂျပန်နိုင်ငံကကုမ္ပဏီ9ခုဟာချင်းကျောင်းစာရီကိုလက်ခံရရှိခဲ့တယ်ဆိုတဲ့တဲ့ရင်အစရှိတဲ့တဲ့ရင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာပထမအဆုံးတဲ့တဲ့ဘုံအနေနဲ့ရှမ်းပြည်မြောက်ပိုင်းမှာMMDA လက်နက်ကင်တောင်းကျမ်းသူအဖွဲ့တွေဟာလူသစ်စုဆောင်မှုတွေပြုလုပ်နေတာကြောင့်ဒေသခံပြည်သူတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းတန်လွင်မြစ်တစ်ဖက်ကျမ်းကွမ်လုံနဲ့လာရှိုးအဆက်မှာရှိတဲ့လောက်ခိုင်ရွာနဲ့နိုင်ကြဆန်ရွာကဒေသခံပြည်သူတွေကို MMDA လက်နက်ကင်တောင်းကျမ်းသူအဖွဲ့ကလူသစ်စုဆောင်မှုတွေပြုလုပ်နေတာကြောင့်ဆိုဝါချွေရွာနယ်ရွာမှာရှိတဲ့ဒေသခံပြည်သူ200ကျော်ဟာကမ်မင်းရွာဘက်သို့ထွက်ပြေးတိမ်းရှောင်လာတယ်လို့ဒေသခံပြည်သူတွေထံကသိရပါတယ်။လောက်ခိုင်ရွာမှာတော့အိမ်တော်စု25စုလူဦးရေ163ဦးရှိပြီးနိုင်ကြဆန်ရွာမှာတော့အိမ်တော်စု22ဦးလူဦးရေ82ဦးနှစ်ရွာပေါင်းအိမ်တော်စု46စုလူဦးရေ234ဦးရှိတယ်လို့လည်းသိရပါတယ် MNDA လက်နက်ကိုင်တောင်းကျမ်းသူအဖွဲ့ဟာယခုလ28ရက်နေ့နနာကြီးကဆိုပါကျေးဝန်တော်ရမှာရှိတဲ့ရွာသား12ဦးကိုလူသစ်စုဆောင်သွားခဲ့တယ်လို့သိရပြီးအဆိုပါ12ဦးအနက်မှာတဦးဟာထွက်ပြေးတိမ်းရှောင်လာတယ်လို့လည်းသိရပါတယ်လူသစ်စုဆောင်မှုကြောင့်ထွက်ပြေးတိမ်းရှောင်နေတဲ့ဒေသခံပြည်သူတွေကိုချက်ချင်းဒီအဖွဲ့နဲ့အုပ်ချုပ်ရေးအဖွဲ့တွေကစောင့်ရှောက်မှုတွေပေးထားတယ်လို့လည်းသိရပါတယ်လူသစ်စုဆောင်မှုကြောင့်ထွက်ပြေးတိမ်းရှောင်နေတဲ့ပြည်သူတွေအားမှာအခြေခံပညာသင်ကြားနေတဲ့ကျောင်းသူကျောင်းသား35 36ဦးတော့ပါတယ်လို့လည်းကိုကြီးစောင့်ရှောက်ပေးနေတဲ့သူတွေတန်ကသိရပါတယ်ဒုတိယသတင်းတစ်ခုအနေနဲ့စကိုင်းမှာကြောက်ချင်းပြိုကျရာကနေလူသုံးဦးသေဆုံးပြီးလူတဦးပြင်းထန်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးစကိုင်းမြို့နယ်ကြောက်တော့ကျေးရွာအုပ်စုတောင်ညိုရွာတဲ့ရှင်သေးဝလိကျောင်းအောင်မြောက်ဘက်မှာရှိတဲ့ကြောက်ချင်းမှာဒီနေ့နဲ့နဲ့ပိုင်းကမြေပြိုမှုဖြစ်ပွားခဲ့ပြီးလူသုံးကျောက်ပြည်သေဆုံးကလူတူပြင်းထန်တဲ့ဒဏ်ရာတွေရရှိခဲ့ပါတယ်။ကျောက်တူးဖော်ရကနေတောင်ပြိုကျတဲ့အတွက်ရှင်မင်းဝင်ရက်ွက်နေ632နှစ်မှာပြင်းထန်တဲ့ဒဏ်ရာတွေရရှိခဲ့ပြီးတော့ရှင်မင်းဝင်ရက်ွက်နေဒေါ်ဆန်48နှစ်သူရအောင်နဲ့အနောက်တောင်ညိုကျေးရွာမှာနေတဲ့ရွေလင်းထွန်းတို့မှကျောက်ပြည်ပြီးသေဆုံးခဲ့ပါတယ်။ကျောက်ပြည်ခဲ့ပြီးသေဆုံးနေတဲ့ဒေါ်ဆန်သူရအောင်နဲ့ရွေလင်းထွန်းနဲ့ပဇင်းကောင်းထော်လာကြီးတစည်းတို့ကိုသက်ဆိုင်ရာတာဝန်ရှိသူများစကိုင်းမြို့မှာလူမှုကယ်ဆယ်ရေးအသင်းများကတူဖော်ထုတ်ခဲ့ရာနေ့လယ်တနားရီအချိန်ကတည်းကရုပ်အလောင်းတွေကိုတူဖော်နိုင်ခဲ့ပါတယ်။လက်ရှိမြေပြိုမှုဖြစ်ပွားခဲ့တဲ့ကြောက်ချင်းဟာဒေသခံအာဏာပိုင်တွေကကြောက်တူဖော်မှုမပြုလုပ်ရန်နဲ့တားမြစ်ထားတဲ့နေရာဖြစ်ပြီး၎င်းတို့ကတရားမဝင်တူဖော်ခဲ့ရာနဲ့ယခုလိုမျိုးဖြစ်ပွားခဲ့တာပဲကြောင်းသိရပါတယ်ရှင်။တတိယသတင်းတစ်ပုဒ်အနေနဲ့ဆူဒန်သမ္မတကိုယာရုကဖြုတ်ချဖို့အတွက်ပြည်သူလူထုတွေကဆန္ဒပြတောင်းဆိုနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဆယ်စုံနဲ့၃ခုကျော်အုပ်ချုပ်ခဲ့တာကြောင့်တိုင်းပြည်အတွင်းမှာရှိတဲ့အမျိုးသမီးအမျိုးသားတွေအားလုံးကဆူဒန်သမ္မတအိုမာရ်ဘက်ရှီယောကိုယာရုကဖြုတ်ချဖို့အတွက်ဆန္ဒပြတောင်းဆိုမှုတွေပြုလုပ်နေတာကြောင့်အိုမာရ်ဘက်ရှီယောအနေနဲ့၎င်းရဲ့လိင်လယ်မှုတွေကိုဖုံးပြဖို့ကြိုးစားနေတယ်လို့လည်းသိရပါတယ်1989ခုနှစ်ကနိုင်ငံတော်ရဲ့အာဏာကိုရယူခဲ့တဲ့လေတပ်စစ်သားအိုမာရ်ဘက်ရှီယောဟာအသက်85နှစ်အရွယ်ရှိနေပြီဖြစ်ပြီးယခုလပိုင်းမှာတော့ဆရာနာရှင်ဝတ်စုံကိုဝတ်ဆင်ခဲ့ကမဆိုင်တဲ့သူတွေကိုယ်နေရကိုယ်နေဖို့လည်းပြောဆိုခဲ့ပါတယ်။ဆူဒန်ရဲ့ဆန္ဒပြမှုဟာစစ်တပ်ကအာဏာသိမ်းမဲ့ကိစ္စကြောင့်မဟုတ်ကြောင်းနဲ့အာဏာသိမ်းမဲ့ဆိုရင်လည်းအခြားသောစစ်ကောင်းဆောင်တွေကစစ်ဝတ်နဲ့အာဏာသိမ်းခြင်းကိုလိုလားကြောင်းအိုမာရ်ဘက်ရှီယာသာလည်းထပ်မံအာဏာသိမ်းနေခြင်းမျိုးကိုမလိုလားကြောင်းလည်းဆန္ဒပြသူတွေကပြောဆိုနေကြပါတယ်။1993ခုနှစ်ကတည်းကအမေရိကန်ကလည်းအိုမာရ်ဘက်ရှီယာအစိုးရကို IS စစ်သွေးကြွတွေအားအဓိကစပေါ်လာပေးတဲ့အစိုးရအဖြစ်သတ်မှတ်ခံရခြင်းကစပြီးအစစအရာရာအကြက်တဲဖြစ်ပေါ်လာခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီအချိန်ကဝါရှင်တန်အနေနဲ့တင်းကျပ်တဲ့စည်းမျဉ်းတွေနဲ့အိုမာရ်ဘက်ရှီယာအစိုးရကိုလေးနက်ဆက်တိုက်ချမှတ်ခဲ့တာလည်းဖြစ်ပါတယ်။2013ခုနှစ်ကတည်းကဆူဒန်သမ္မတအိုမာရ်ဘက်ရှီယာကိုလူမျိုးတုံးတပ်ဖြတ်မှုတွေအတွက်နိုင်ငံတကာတရားရုံးကသတ်မှတ်ခဲ့ပြီးပြည်တွင်းကလူအများပြားဟာလက်ရှိအချိန်မှာအိုမာရ်ဘက်ရှီယာကိုနေရာတိုင်းချိန်တိုင်းမှာစန့်ကျင်ဆန္ဒပြနေတာကြောင့်ဆူဒန်စစ်တပ်ကမျက်ရည်ကိုဘုံတွေနဲ့ဖြိုခွဲနေရတာလည်းဖြစ်ပါတယ်။
ဒီဇင်ဘာလ19ရက်နေ့ကလေးကစန္ဒပြလှရှားနေတယ်။စူရန်မှာလူပေါင်းအနည်းဆုံး50ငောက်ကသေဆုံးခဲ့ပြီဖြစ်ပြီးလူတရာကျော်ကိုထပ်မံဖမ်းဆီးထားကြောင်းလဲစူရန်အာဏာပိုင်တွေကပြောဆိုထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ဖိလစ်ပိုင်နိုင်ငံမှာဖျားချောင်းဘုံပေါက်ကွဲမှုကြောင့်လူဦးရေ20ကျော်သေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ဖိလစ်ပိုင်နိ
ဒီနေ့ကျွန်တော်တို့ရဲ့အစီအစဉ်ကတနင်္ဂနွေနေ့တိုင်းရာအကျံဖတ်မှုကြောင့်တေဆုံးသူအများဆုံးနေရာဖြစ်ပြီးလက်ရှိပေါ်ကွဲမှုကြောင့်လည်းနောက်ထပ်လူပေါင်း80တဦးကတနင်္ဂနွေရရှိထားသောစီအန်အေတရေမှာဖော်ပြထားပါတယ်။ဆူလုတ်ပြည်နယ်ဟာနေမြေတည်ငြိမ်မှုမရှိခြင်းတွင်လည်းငြိမ်းချမ်းရေးအလို့ကအစရှိတဲ့မျိုးလုံးချက်တွေထားရှိဖို့လည်းမလွယ်ကူတဲ့နေရာဒေသဖြစ်လာပြီး အကျံဖတ်သူတွေရဲ့အစီအစဉ်အရဂျိုးလိုမျိုးကဘုရားကျောင်းမှာတနင်္ဂနွေနေ့ဝိပျုစုတောင်းနေစဉ်ကကနအူဘုံတလုံးဖောက်ခွဲခဲ့ခြင်းဖြစ်ပြီးဆက်တိုက်စုသလိုဘုရားကျောင်းရဲ့အပြင်ဘက်မှာလည်းဘုံတလုံးဖောက်ခွဲခဲ့ခြင်းဖြစ်ပါတယ်ဖိလစ်ပိုင်အာနာပိုင်တို့ရဲ့ပြောဆိုချက်ထဲမှာတော့စစ်တပ်ကဘုံဖောက်ခွဲမှုအပြီးရှာဖွေစစ်ဆေးခဲ့ရာတေဆုံးသူတွေဟာလက်ရှိအချိန်ထိနှစ်ဆယ့်
Shibi, Muslim, Miazu Nita, and Mule Pia Pare, Philippi Soya, a chairman who sits in Uritua, Eddie Ditaba, a teacher sits in Yasinu Tagaya Ubi, Nezagari, Islamist Situitoria, Chongo Taka Nishiraja, Toto Tuta and Nezaduma, Indonesia, Malaysia, and a Trepa Tagwas and Rebo Luania Shini Jale, Philippi Soya, Pioi Sumi Shidu Riga, Tonta Pio Chani Javare. ဒီကနေ့ကရေနော့ဆိုးတဲ့တဲ့ဘုံအနေနဲ့ဂျပန်နိုင်ငံကကုမ္ပဏီကိုဟာချင်းချောက်စာရီကိုလက်ခံရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒရက်မီကာကုမ္ပဏီနဲ့သတင်းမီဒီယာတခုအပါအဝင်ဂျပန်ကုမ္ပဏီကိုဟာအဖြစ်ရောင်းပေါင်းတာမို့ရိကဲဆိုစိတ်မုံတွေနဲ့ဆိုင်ယာနိုက်တွေပါဝင်တဲ့အေးဖွင့်ပေးစာချင်းချောက်မှုတခုလက်ခံရရှိခဲ့ကြောင်းသိရပါတယ်ဒေတ
ရေ AMCA Kiro ဖွဲ့နာမည်အောက်မှာတောင်းဆိုချက်တွေရေးသားပေးပို့ခဲ့တာဖြစ်ပါတယ်။စာနာမှာဖော်ပြပါရှိတယ် AMCA Kiro ဖွဲ့ဝင်တွေဟာဂျပန်ဘာသာရေးကိစ္စရဲ့နောက်ွယ်ကနေလူပေါင်းများစွာတိတ်ဆုံးစေခဲ့မှုနဲ့အတူအမေရိကန်ဒေါ်လာ3000တထောင်ကျော်ချေချောင်းငွေတောင်းဆိုမှုကြောင့်ကွန်မြတ်ခံခဲ့ရတဲ့လူတွေလည်းဖြစ်ပါတယ်။အဓိကအားဖြင့်ဂျပန်ဆင်းဝါးကုမ္ပဏီတွေနဲ့ အချမ်းသောဆက်ဆက်ကုမ္ပဏီတွေဟာဆိုင်ယာနိုက်ပါတဲ့စာရေးတွေရရှိခဲ့ခြင်းဖြစ်ပြီးစာသားတွေထဲမှာတော့ဖေရိုင်လာ22ရက်နေ့မှာဝင်ရွှေပြောင်းမှုပေးရမှုမရှိဘူးဆိုရင်ဆေးဝါးတူးလို့ခြင်းနဲ့အတူဆိုင်ယာနိုက်တွေကိုဖြန့်ဝေသွားမယ်လို့လည်းချင်းချောက်ပါရှိတယ်လို့သိရပါတယ်။ GG Press သတင်းစာရဲ့မှတ်တမ်းတွေထဲမှာတော့အိုဆာကာမှာရှိတဲ့ကုမ္ပဏီတွေများပြားကိုလည်းလွန်ခဲ့တဲ့နှစ်ဇန်နဝါရီလတော့ကအခုလိုချင်းချောက်စာရေးပေးပို့ခဲ့တယ်လို့လည်းCNA သတင်းမှာဖော်ပြထားပါတယ်။ဖြူချာဂျန်နရေးရှင်းအွန်လိုင်းမီဒီယာကိုအားပေးကြည့်ရှုနေကြတယ်။မိဘပြည်သူညီအစ်ကိုမော်တော်မများအားလုံးကိုစိတ်နှပြချမ်းမှချမ်းသာနိုင်ကြပါစေခင်ဗျာ။